Steve Ben Linné Nizoma Shinibare Ho Nea Tata Waka Nizoma Steve Ben Ha Tine Nizoma Shin Nizoma Steve Ben Shin ပြဿနာတွေပက်လေဝိုင်းနေတယ်အစ်စ်ကခရီးရန်နေတဲ့သူစီတုံးညွညွမှုချီချောင်ပြတဲ့အနေနဲ့တမရအက်ဒေဖတာ ACC ဟာ Orthodox Christmas ပွဲတော်ကျင်းပတဲ့ခရီးရန်ဖျားချီကိုကြောင့်သူကိုတက်ရောက်လာခဲ့ပါတယ်အစ္စလမ်စစ်သွေးကြရီရဲ့ဝင်ရောက်တိုက်ခိုက်မှုဖြစ်ပွားနိုင်တယ်လို့ကြိုတင်ခန့်မှန်းထားတာကြောင့်နိုင်ငံနှင်းကဖျားချီကိုကြောင့်တွေရဲ့အပြင်ဘက်မှာထောင်တောင်းကြီးတဲ့ရဲတွေနဲ့စစ်သားတွေတက်ပြန့်ထားတဲ့အနေအထားမှာအစ်စ်တမရတက်ရောက်လာခဲ့တာပါခရီးရန်ဖျားရှိခိုးချောင်းတစ်ဖွင့်တဲ့ဒီနေ့မှာအစ်စ်ကပြောကျင်တဲ့သတင်းစကားကတော့အစ်စ်တွေတွေမဟုတ်ပဲဒေသတစ်ခုလုံးနေနဲ့ကမ္ဘာလုံးချက်ချင်းမြင့်တာနဲ့ငြိမ်းချမ်းကြပါစေ။ဘုံပေါက်ခွဲမှုတွေတက်ပြတ်မှုတွေကြောင့်အယောက်တရာလောက်သေဆုံးခဲ့ပြီး2016ကတည်းကခရီးရန်တွေကိုပြစ်မှတ်ထားတိုက်ခိုက်တဲ့အစ္စလမ်စစ်သွေးကြော်ရဲ့တိုက်ခိုက်မှုဖြစ်လာမှာကိုကြိုတင်ကာကွယ်တဲ့အနေနဲ့အစ်စ်နိုင်ငံအနှံ့ကိုလုံခြုံရေးတင်းကျပ်ထားတာပါ။အစ်စ်ကခရီးရန်တွေထဲမှာ Orthodox ခရီးရန်တွေကအများစုဖြစ်ပြီးလူဦးရေ30ရာခိုင်နှုန်း70နီးပါးရှိပါတယ်။သူတို့တွေကခရစ်မတ်ကိုဇန်နဝါရီလ9ရက်နေ့မှာကျင်းပကြပါတယ်။ရုရှားနိုင်ငံအနှံ့ကအော်သိုဒေါ့ခရစ်ယာန်ကိုးကွယ်သူတွေဟာခရစ်မတ်ပွဲတော်အတွက်ဖျားချီကိုကျောင်းတွေမှာစနေနေ့ကဘေးကျင်းရှင်ကရက်ခဲကြပါတယ်။တခြားအော်သိုဒေါ့ဂိုင်းဝင်တွေလိုပဲရုရှားအော်သိုဒေါ့တွေကလည်းခရစ်မတ်ကိုဇန်နဝါရီလ9ရက်နေ့မှာကျင်းပကြပါတယ်။ရုရှားသမ္မတဗလာဒီမာပူတင်ဟာသူ့စာတီးမြို့စိန့်ပီတာစဘတ်ကစိန့်စီမင်အွန်နဲ့အန်နာဖျားချီကိုကျောင်းကိုတက်ရောက်လာခဲ့ပါတယ်။နိုင်ငံမယ့်ရုပ်တံလိုင်းတွေမှာအလွန်ကြီးမားပြီးအသေးစိတ်ပြင်ဆင်ထားတဲ့ခရစ်သစေဗီယာဖျားရှိခိုးကျောင်းကပွဲတော်ကိုပြသနေပါတယ်။ဒီဖျားရှိခိုးကျောင်းဟာဂျိုးဆက်စတာလင်ရဲ့အာဏာရှင်လက်ထက်မှာဖြိုချခံခဲ့ရပေမဲ့ဆိုဗီယက်ယူနီယံပြိုကွဲသွားတဲ့1991ခုနှစ်နောက်ပိုင်းမှာပြန်လည်တည်ဆောက်ခဲ့ပါတယ်။ကမ္ဘာအော်သိုဒေါ့ခရစ်ယာန်တွေရဲ့ဘာသာရေးဆိုင်ရာခေါင်းဆောင်ကယူရဒလိအခမ်းအနားဖြစ်တဲ့ဂျီဇက်ခရိုက်ရဲ့ဒီပြည်ချင်းမင်္ဂလာထိမ့်မဲ့ဖြစ်တစ်သားလဝကတ်တိုင်ကိုတူရကီနိုင်ငံအစ္စတန်ဘူမှာရှိတဲ့ဂိုရန်ဟွန်မြို့ဝထဲကိုပြစ်ရှာခဲ့ပါတယ်။ဂျီဇက်ကိုဒီပြည်မင်္ဂလာပြုလုပ်ပေးတဲ့အနေနဲ့ခရစ်တော်ကလေးစီကိုပညာရှိဘုရင်သုံးပါးရောက်လာတဲ့အပီဖနီပွဲတော်ကိုအကျူမနီကယ်ပက်ထရီယာဘာတိုလိုမျိုးတစ်ကဦးဆောင်ကျင်းပခဲ့တာပါ။ဒီပြည်မင်္ဂလာကိုကမ်းခြေမှာဆက်ပြီးကျင်းပခဲ့ပါတယ်။ပက်ထရီယာကကောင်းချီးပေးထားတဲ့လဝကတ်တိုင်ကိုရေထဲကိုပြစ်ချလိုက်ပြီးနောက်အမျိုးသားတွေဟာလဝကတ်တိုင်ကိုပြန်ဆဲဖို့ပင်လယ်ထဲကိုခုန်ချခဲ့ကြပါတယ်။